べ歩く飲み歩く遊び歩くဒီစကားလုံးတွေကိုလမ်းလျှောက်ရင်စားတယ်တို့လမ်းလျှောက်ရင်တောက်တယ်တို့ဘာသာပြန်နေဆိုရင်တော့မှာမယ်နော်皆さんこんにちは25倍モビのモビです食べ歩き飲み歩きရဲ့တကယ်အဓိပ္ပာယ်ကဘာလဲ食べ歩きဆိုတာကတဆိုင်မိတဆိုင်လှည့်ပတ်ပြီးတော့ရှောက်စားတဲ့အဓိပ္ပာယ်ပေါ့မြန်မာလိုဘာသာပြန်ရမယ်ဆိုရင်တော့ရှောက်ပတ်ပြီးတော့စားတာပေါ့日本に行ったら寿司を食べ歩きたいဂျပန်ရောက်ရင်ဆူရှီဆိုင်တွေကိုလှည့်ပတ်ပြီးတော့စားခြင်းနဲ့အဲ့တော့ 飲み歩きဆိုတာလည်းအဲ့အတိုင်းပဲဥမာဘာကြီးတဆိုင်ပြီးဆိုင်ရက်ဆိုင်နဲ့တဆိုင်ပြီးတဆိုင်ကိုရှောက်ပတ်ပြီးတော့တောက်တဲ့အခါမျိုးမှာ飲み歩きမှာကိုသုံးပါတယ်ဥပမာအနေနဲ့ကြည့်မယ်ဆိုရင်ဒါရိုက်ကကူချီတိုင်းကယောကုအီဇာကာယာကို飲み歩いたものだတက္ကသိုလ်ကျောင်းသားဘဝတုန်းကခဏအရက်ဆိုင်တွေကိုလှည့်ပတ်ပြီးတော့ရှောက်တောက်ခဲ့မှုတဲ့အာဆိုဘီဟာရုခိဆိုတာလည်းအဲ့အတိုင်းပဲနေရာတွေတနေရာပြီးတနေရာကိုလှည့်ပတ်ပြီးတော့ရှောက်လေတဲ့အခါမျိုးမှာအသုံးပြုပါတယ်။海外旅行に行った時観光地を遊び歩いたဒီနိုင်ငံခြားခီးစဉ်သွားတော့ကခီးလဲလဲတွေလာတတ်တဲ့နေရာတွေကိုရှောက်ပြီးတော့သွားခဲ့တယ်။အာဆိုဘီဟာရုခုကိုကြတော့လေ positive အနေနဲ့သုံးမယ်ဆိုလို့ရှိရင်တော့ပျော်ရွှင်ရွှင်ရှောက်လေတယ်ပပပပြပြလဲလဲရှောက်လေတယ်ဆိုတဲ့အဓိပ္ပာယ်ရှိပေမဲ့ negative အနေနဲ့သုံးမယ်ဆိုလက်ရရှောက်သွားနေရဆိုတဲ့အဓိပ္ပာယ်ရှိပါတယ်။夫は夜遅くまで遊び歩いて帰ってこないယောက်ျားကညဘက်နောက်ကျတဲ့အထိလှည့်ပတ်လျှောက်သွားနေပြီးတော့ပြန်မလာဘူး最後までご視聴ありがとうございました次の動画で会いましょうまたねバイバイ